ရှိတော့အသင်းတော်အတွက်သခင်ယေရှုကမိမထားတဲ့နှုတ်ကပတ်တော်ဖြစ်တယ်အဲ့ဒီတစ်ကနေခုနှစ်ဖြစ်တော်ညာလဲကျွန်တော်အနေနဲ့အခန်းငယ်4နဲ့5ကိုပဲဖတ်ပါမယ်ဗျာဒိတ်ကျမ်းဩဝါဒဗျာဒိတ်အခန်းကြီး1အငယ်4နဲ့5တို့တော်လဲတင်ဒီဇေဦးစွာသောချစ်ချင်းမေတ္တာရော့ပြီးဟုတင်၌အပြစ်တင်စရာရှိ၏ထို့ကြောင့်တင်ဒီမရွိရော့မီအရင်နေရအရက်ကိုအောက်မိလော့နောင်တရလော့ဇေဦးစွာသောအကျင့်ကိုကျင့်လော့တို့မဟုတ်တင်ရှိရသောငါသည်အလင်းအမြင်လာမည်နောင်တမရလျင်တင်ဤမေခွက်ကိုနေရာမှရွှိမေဖတ်သွားတဲ့နှုတ်ကပတ်တော်အားဖြင့်အရောက်ရှိတဲ့တက်တာကိုဘုရားရှေ့ထိုကောင်းကြီးချပေးပါစေဒီကျမ်းစာကိုကျွန်တော်ကြည့်တဲ့အခါမှာယောဟန်ကပတ်မောဆိုတဲ့ကျွန်းပေါ်မှာတခင်ဖျားနိနိုင်ဝိညာဉ်တော်ထဲ၌ရှိပြီးမှဖျားသခင်ကသူ့ကိုယူပါယုံအားဖြင့်ပြထားတဲ့အာရှမိုင်နာမှာရှိတဲ့အသင်းတော်9ပါးအတွက်ယူပါယုံပေးပြီးမှစာရေးဖို့မိမထားတာကျွန်တော်သိရှိရတယ်အာရှမိုင်နာမှာရှိတော့အသင်းတော်9ပါးလို့ကျွန်တော်တို့ဒီကျမ်းစာထဲမှာခေါင်းစဉ်လိပ်စာတတ်ထားနေပြီမဲ့အဲ့ဒီချိန်ခါတုန်းကကဘာမှာရှိသောခရိယန်အသင်းတော်အားလုံးအတွက်ရည်ထားတာဖြစ်တယ်လို့ဒီနေ့ကျွန်တော်တို့အသင်းတော်အတွက်ရည်ထားတဲ့နှုတ်ကပတ်တော်ဖြစ်တယ်အသင်းတော်9ပါးရွေးခြင်းကကျမ်းစာကိုကြည့်တဲ့အခါမှာခုနှစ်ဆိုတာကဖျားသခင်ရဲ့နံပါတ်နော်ပြီးဆုံးခြင်းဖြစ်တဲ့ကြောင့်ဗျာဒိတ်ကျမ်းစာထဲမှာခုနှစ်ဆိုတာစကလုံးအထက်ထအခါကကျွန်တော်တို့တွေ့ရှိရတာဖြစ်တယ်ဒါကြောင့်ကျွန်တော်ပြောလိုတဲ့အချက်ကဘာလဲဆိုတော့အဲ့ဒီအသင်းတော်9ပါးလို့ရေးပေမဲ့ကြံတဲ့အသင်းတော်များအားလုံးအတွက်ရေးထားတာဖြစ်တယ်လို့ဒီကျမ်းစာထဲမှာပဲထပ်လောင်းပြီးမှပြောပြတဲ့အရာကဘာလဲဆိုတော့နားရှိတော်သူမီဒီကလို့ဒါကြောင့်ဤအဖက်မြို့၌ရှိသောအသင်းတော်ဒီယနေ့ကျွန်တော်တို့အသင်းတော်ကျွန်တော်တို့ခရိယန်ယုံကြည်တူတယောက်ရဲ့အခြေအနေအပေါ်မှာဘုရားသခင်ရေးထားတဲ့ကျမ်းပိုက်ဖြစ်တယ်အဲ့ဒီကျမ်းပိုက်ရဲ့အစကိုကျွန်တော်တို့ကြည့်တဲ့အခါမှာလက်ရဘက်မှာကင်ထားတဲ့ကျဲ9လုံးရဲ့ရွှေမီးခွက်9လုံးဆိုတဲ့အရာကိုအတိတ်ဘက်ကအခန်းကြီး1အငယ်20မှာအတိအလင်းယေရှုကိုယ်တိုင်ကကြိုရှင်းပြထားတာကျွန်တော်တွေ့ရှိရပါတယ်ငါလက်ရနဲ့အခန်းငယ်20အခန်းကြီး1ငါလက်ရလက်၌ထင်ရှားသောကျဲ9လုံးနဲ့ရွှေမီးခွက်9လုံးဤအနက်ချင်းအရာမူကားမီးခွက်9လုံးသည်အသင်းတော်9ပါးဖြစ်၏ကျဲ9လုံးသည်လည်းသူ9ပါးသောအသင်းတော်တို့ကိုအုပ်တော်တမန်ဖြစ်၏ဆိုပြီးမှအစချီထားတာကျွန်တော်သိရှိရတယ်အခန်းကြီးနှစ်အငယ်1ကိုကြည့်တဲ့အခါမှာအဲ့ဒီကျဲ9လုံးနဲ့ရွှေမီးခွက်အလယ်မှာရှောက်လန်းနေတဲ့ရှိနေတဲ့သခင်ယေရှုဖခင်ရဲ့မိမထားချက်ကိုပြောထားတဲ့အတွက်ကြောင့်ယေရှုကသူ့ရဲ့အသင်းတော်ကိုအမြဲတမ်းကြည့်ရှုစောင့်ရှောက်တယ်ဆိုတာအဲ့ဒီနေရာမှာကျွန်တော်တို့ပေါ်လွင်ထင်ရှားတာဖြစ်ပါတယ်ဟုတ်ပြီဒီအကြောင်းအရာနဲ့ပတ်သက်ပြီးမှအနည်းငယ် background အနည်းငယ်ကြည့်မယ်ဆိုရင်ဖက်အသင်းတော်ဟာတမန်တော်ရှင်ပေါလုကိုယ်တိုင်ကတည်ထောင်ထားတဲ့အသင်းတဲ့နောက်ပိုင်းမှာအဲ့ဒီသင်းတော်ကိုကြည့်ရှုဖို့ရအတွက်တိမောသဲကိုလည်းထားခဲ့မှုပါတယ်ပြောကြကတမန်တော်ကြီးများနဲ့ဖယားသခင်လူများကပြုစုဆောင်ရှောက်တဲ့အသင်းတော်ဖြစ်တယ်အဲ့ဒီအဖက်မြို့ဟာယခုအချိန်မှာဆိုလို့ရှိရင်
တူရကီနိုင်ငံမှာရှိတော်မြို့တစ်မြို့ဖြစ်တယ်တော့ဒီအဖက်မြို့၌ရှိတဲ့အသင်းတော်ကိုခုမရှိတော့ဘူးခရိယန်နိုင်ငံတော်တတ်မလို့မရတော့ဘူးယုံကြည်သူမရှိတော့ဘူးအဲ့ဒါဘာကြောင့်လဲဆိုတဲ့အရာလေးကိုကျွန်တော်တို့ထပ်ပြီးမှလေ့လာတဲ့အခါမှာအဲ့ဒီကျမ်းပိုက်မှာယေရှုကိုယ်တိုင်ကကောင်းမွန်စွာဖော်ပြထားတယ်သင်ရဲ့ကြိုးစားမှုအားထုတ်မှုသိခံမှုအားလုံးကိုငါချီးကျူးပါတယ်တဲ့သို့တော်သင်၌အပြစ်တင်စရာတစ်ခုလေးရှိတယ်တဲ့အဲ့ဒါကဘာလဲဆိုတော့စေဦးစွာတော့ချစ်ချင်းမေတ္တာ၌သင်ဟာယော့နေပြီတဲ့နောင်တမရဘူးဆိုရင်ငါဒီအလင်းအမြင်လာပြီးမှသင်ရဲ့မိခွက်ကိုရှိတဲ့နေရာကနေငါရွှေ့သွားလိုက်မယ်တဲ့ဟုတ်ပြီကျွန်တော်တို့ယုံကြည်သူများဟာသခင်ယေရှုကိုယ်တိုင်ကတင်တို့ဒီဤလောကရဲ့အလင်းဖြစ်တယ်လို့နှုတ်ကပတ်တော်ထဲမှာကျွန်တော်သိရှိရတယ်ဒီနေရာမှာကျွန်တော်တို့ခရိယန်များအနေနဲ့အသင်းတော်များအနေနဲ့ယုံကြည်သူတဦးချင်းအနေနဲ့ဖခင်သခင်ပေးထားတဲ့အလင်းကျွန်တော်တို့မှာဖခင်သခင်ပေးထားတာဖြစ်တယ်အဲ့ဒါကခရစ်တော်ယေရှု၏တက်တေကိုကျွန်တော်တို့အမြဲတမ်းတည်ဆောင်နိုင်ဖို့ဖြစ်တယ်သို့တော်လည်းကျွန်တော်တို့စီးဦးစွာတော့ချစ်ချင်းမေတ္တာကိုရွေ့သွားတဲ့အခါမှာကျွန်တော်တို့မိခွက်ကိုဖခင်သခင်ကငါရွှေ့မယ်လို့ကျမ်းစာထဲမှာတွေ့ရှိရတယ်မိခွက်ရွှေ့တာကကဲတင်ချင်းဆုံးဆုံးတယ်လို့ကျွန်တော်ပြောလို့ရမှာမဟုတ်ဘူးဒါပေမဲ့မိခွက်နဲ့ပတ်သက်တဲ့ဟာကိုကျွန်တော်တို့ကျမ်းစာကိုကြည့်တဲ့အခါမှာအမေရန်တန်ရှင်တော်ဝိညာဉ်တော်ကိုအမေရန်ပုံဆောင်ထားတာကျွန်တော်တွေ့ရှိရတယ်ဆိုလိုတဲ့အရာကဘာလဲဆိုတော့ဖယားသခင်ရဲ့တန်ရှင်တော်ဝိညာဉ်တော်ရဲ့အတူပါစီခြင်းဗိတ်သိက်ခြင်းကခန်းချောက်တတ်တယ်ကျွန်တော်အမှုတော်94ခုနှစ်မှာရန်ကုန်မှာကျွန်တော်တင်တန်းသွားရင်းနဲ့အစီအဝေးတစ်ခုကိုကျွန်တော်ရန်ကုန်ခဝဲခြင်းမှာရှိတဲ့ကျွန်တော်တို့ AG အသင်းတော်မှာတဲပြီးမှကျွန်တော်တင်တန်းတက်ခဲ့တယ်အဲ့ဒီနေရာမှာပလင်ပေါ်ကနေဆရာမျိုးချစ်ကျွန်တော်တို့ဆရာကြီးကိုယ်တိုင်ကဘာဟောခဲ့ဘူးတလဲဆိုတော့ကျွန်တော်အမေရိကန်ကြားရောက်နေမိတယ်နှုတ်ကပတ်တော်ကျွန်တော်တို့ကိုတတိပေးတဲ့အရာတစ်ခုရှိပါတယ်အဲ့ဒီအရာကဘာလဲဆိုတော့အရင်တုန်းကတဲ့ဖယားတင်ကမြန်မာနိုင်ငံမြန်မာပြည်ကြီးအတွက်ကရင်လူမျိုးများကိုဘုရားသခင်ကရွေးတယ်တဲ့ကရင်လူမျိုးများကိုဘုရားရှင်ကအသုံးပြုတယ်ဒါပေမဲ့အဲ့ဒီလူမျိုးကလူမျိုးကြီးစိတ်သက်ဝင်လာပြီးမှနိုင်ငံရေးပဲသွားပြီးမှလက်နဲ့ကင်လာတဲ့အခါမှာဖယားသခင်ဗိတ်သိက်ခြင်းဖယားသခင်အလေးတို့ရွှေ့ပြီးမှကျွန်တော်တို့ငေကိုဖြစ်တဲ့ကချင်လူမျိုးများအပေါ်မှာဖယားသခင်ကပေးထားတယ်တဲ့ကချင်လူမျိုးများအပေါ်မှာရောက်သွားတဲ့အခါမှာလဲဖယားသခင်အသုံးပြုခြင်းကိုခံတဲ့အတွက်ကြောင့်ဖယားသခင်ကလည်းပြည်နယ်ကိုလည်းလူမျိုးကိုလည်းကောင်းချီးပေးတယ်ချမ်းသာလာကြတဲ့အခါမှာမိုးရရှိဝါမျိုးဖက်ကိုနည်းနည်းနေကြော်လာတဲ့အခါမှာဖယားသခင်ကသူတို့ရဲ့မိခွက်ကိုရွှေ့ပြီးမှချင်းလူမျိုးများအပေါ်မှာပေးထားတာဖြစ်တယ်တဲ့ချင်းလူမျိုးများအနေနဲ့လည်းတတိထားကြပါတင်တို့စေဦးစွာတော့ချစ်မေတ္တာနဲ့ရွှေ့ပြီးဆိုရင်ဖယားသခင်ကအာမနာတမ်းမျက်နှာမလိုက်ပဲနဲ့အဲ့ဒီမိခွက်ကိုလည်းရွှေ့သွားမှာဖြစ်တယ်တဲ့ပြောလို့တော့အရာကဘာလဲဆိုတော့ဖယားသခင်အတူပါရှိခြင်းဗိတ်သိက်ခြင်းမိခွက်ကရွှေ့တတ်ပါတယ်ဘယ်အချိန်မှာရွှေ့တယ်လဲဆိုတော့ကျွန်တော်တို့ကခုနကဖတ်တဲ့ကျမ်းစာအားဖြင့်ကြည့်မယ်ဆိုရင်စေအိုးစွာတော့ချစ်ချင်းမေတ္တာ၌ရွှေ့သွားပြီဆိုရင်နောင်တမရခဲ့ဘူးဆိုရင်ကျွန်တော်တို့ရဲ့မိခွက်ကိုဖယားသခင်ကရွှေ့သွားမှာဖြစ်တယ်။ဒါကြောင့်ဒီနေ့ကျွန်တော်ကြားမယ့်အရာကဘာလဲဆိုတော့စီဦးစွာတော့ချစ်ချင်းမေတ္တာဆိုတာပါလေ
စီဦးစွာသောချစ်ချင်းမေတ္တာဘာလဲဆိုတာမသိဘူးဆိုရင်အဲ့ဒီချစ်ချင်းမေတ္တာကနေကျွန်တော်ရိတ်သွားမှဘယ်လိုသိမလဲကျွန်တော်တို့ရိတ်သွားမှမသိဘူးဆိုရင်ဘယ်လိုနည်းနဲ့ကျွန်တော်တို့နောင်တရနိုင်မလဲနောင်တမရဘူးဆိုရင်လည်းကျွန်တော်တို့မိခွတ်ကိုရှိတဲ့နေရာကနေဘုရားတကယ်ရွှေ့သွားမှာဖြစ်တယ်ဒါကြောင့်စီဦးစွာတော့ချစ်ချင်းမေတ္တာဆိုတာတဲ့အနေနဲ့ဘာကူဆိုလို့တယ်လဲဆိုတာနံပါတ်1အနေနဲ့စဉ်းစားဖို့ရအားလုံးကိုဖိတ်ခေါ်လို့ခြင်းဖြစ်တယ်စီဦးစွာတော့ချစ်ချင်းမေတ္တာဆိုတာပါလေအဲ့နောက်ကပတ်တော်နဲ့ပတ်သက်ပြီးမှတင်တန်းပြီးနေတဲ့အချိန်ပဲဖြစ်ဖြစ်ဒီဒနာဝင်ကြတဲ့အချိန်တိုင်းမှာကျွန်တော်စီဦးစွာတော့ချစ်ချင်းမေတ္တာဆိုတာဘာလဲလို့ကျွန်တော်ပရိသတ်အားလုံးရဲ့အခါမှာနောက်အားဖြင့်ဘယ်လိုပြန်ဖြစ်တော့ကျွန်တော်ပြန်ဖြစ်ခါစားမှာကျွန်တော်တို့ခံစားခဲ့တဲ့ဖယားကိုချစ်တဲ့ချစ်ချင်းမေတ္တာတူနဲ့တူယုံကြည်သူအချင်းချင်းချစ်တဲ့မေတ္တာborn again မဖြစ်တဲ့ကိုယ့်ရဲ့ဆွေမျိုးလူမျိုးများအတွက်ဝန်တာစိတ်ဝင်တဲ့ချစ်ချင်းတိုးပွားလာတဲ့မေတ္တာကိုဆိုလိုတာဖြစ်တယ်ဆိုပြီးမှအားလုံးကပြန်ပြီးတယ်ဟုတ်ပြီအဲ့ဒီစီဦးစွာတော့ချစ်ချင်းမေတ္တာဟာကျွန်တော်တို့ born again ဖြစ်ခါစားမှာကျွန်တော်တို့ခံစားရရှိတဲ့ဖယားကိုချစ်တဲ့မေတ္တာသူများကိုချစ်တဲ့မေတ္တာဖြစ်တယ်ဆိုရင်တခုထပ်ပြီးမှကျွန်တော်မေးချင်တယ်ယခုအချိန်မှာအဲ့ဒီချစ်ချင်းမေတ္တာတင်နိုင်မှာရောရှိသေးရဲ့လားစီဦးစွာတော့ချစ်ချင်းမေတ္တာကကျွန်တော်တို့ born again ဖြစ်ခါစားတော့ကခံစားခဲ့တဲ့ဖယားကိုချစ်တဲ့မေတ္တာဖယားကိုကျွန်တော်ပြန်ချစ်တဲ့မေတ္တာလူတွေကိုပြန်ချစ်ရတဲ့မေတ္တာကတင်ရဲ့စီဦးစွာတော့ချစ်ချင်းမေတ္တာမှန်တယ်ဆိုရင်ယခုအချိန်မှာအဲ့ဒီချစ်ချင်းမေတ္တာတင်မှာလုံးဝမရှိတော့ဘူးကျွန်တော်မှလည်းမရှိတော့ဘူးမရှိတော့ဘူးဆိုတော့စီဦးစွာတော့မေတ္တာနဲ့ရွရောတော့သူဖြစ်သွားပြီဒါဆိုရင်နောင်တရပြီလားနောင်တဆိုတာကလောက်ယူလို့မရဘူးကျိုးစားလို့လည်းမရဘူးအတိစိတ်တစ်ခုနဲ့ကျွန်တော်တို့လူဒီနောင်တရတယ်ဆိုတာလုံးဝမရှိဘူးဆိုတော့ဘဒုကမှအဲ့ဒီအကြောင်းအရာနဲ့ပတ်သက်ပြီးနောင်တရတယ်လို့လည်းမရှိဘူးဆိုတော့ကျွန်တော်တို့မိခွက်ကိုဖျားရှင်ကရှိတဲ့နေရာနေရွိသွားရမယ်အခြေအနေရောက်သွားတာဖြစ်တယ်ဟုတ်ပြီဒါဆိုရင်ကျွန်တော်တို့စီဦးစွာတော့ချစ်ချင်းမေတ္တာဆိုတာကborn again ဖြစ်ခါစားတော့ကတင့်မှာရှိနေတဲ့သူတစ်ပါးကိုချစ်တတ်တဲ့နှလုံးသားဖယားကိုချစ်တဲ့နှလုံးသားဖယားတရားနဲ့ကြိုးစားနေတဲ့နှလုံးသားဆိုရင်အခုချိန်မှာအားလုံးကမေတ္တာကအဲ့ဒီတိုင်းပဲခံစားခဲ့တဲ့ပုဂ္ဂိုလ်တစ်ယောက်ဖြစ်တယ်အဲ့လိုပဲခံယူယုံကြည်ခဲ့တဲ့ပုဂ္ဂိုလ်တစ်ယောက်ဖြစ်တယ်အဲ့ဒါကြောင့်ကျွန်တော်ကိုဘယ်တော့ခါမှအားမလုံးအားမရအများရဖြစ်နေတယ်ကဲတင်ချင်းရခါစားတော့ကကျွန်တော်နှုတ်ကပတ်တော်ကျမ်းစာကိုစာငတ်တဲ့နှလုံးသားကျွန်တော်မှမရှိတော့ကျွန်တော် born again ဖြစ်ခါစားဆိုရင်ကျမ်းစာတအားဖတ်ခြင်းလို့တောထဲမှာသွားပြီးမှတစ်ပဲအောက်မှာကျမ်းစာကိုဖတ်တယ်နေဝင်မှကျွန်တော်မသိအခုချိန်မှာကျမ်းစာဖတ်မယ်ဆိုရင်တပိုက်မပြီးသေးဘူးကျွန်တော်တို့ကအိတ်ငတ်ချင်လာစေဝစွာတော့ချစ်မေတ္တာရွေးပြီလားလို့ကိုပြန်သုံးတတ်တဲ့အခါမှာကျွန်တော်အများအားငယ်တယ်ဖျားသခင်ကကျွန်တော်အပေါ်မှာဘီခွက်ကိုရွေးသွားပြီထင်တယ်စေဝစွာတော့ချစ်မေတ္တာလို့ကျွန်တော်ခံယူခဲ့တဲ့ born again ဖြစ်ခါစားတော့ကကျွန်တော်ရဲ့ခံစားချက်ဖျားသခင်ထိတွေ့မှုကိုပြန်လဲအတ္တဖန်ခံစားခြင်းလို့ပြန်ရစ်တော်လင်ငါလဲနော်အဲ့တော့ကကျွန်တော်တည်ဆူခဲ့တဲ့
Ayong Bugere, the Chinle would not be answered, Kama, Bama, to Chala. Oh, that's when Payata can actually me quack was sweet. Payata can actually to Mumbashi, Suda Mashido Bull, hang any that chamber. See who's what Chichimita, the night. Born again, Picasso got the night she cated mid no capato appian, Payata King, not near Mexico, put be jump by Miago, Pobia, Eddie Taganich, Lum your daughter Jango, Janot in it, and in a hollow upon my con api that don't look there. See Uzwa or Chichimitasura, theme Bahu. Solo the lesura tem below Kanzadale, below Sienzadale. See Uzwaro Chichimidaga Shion over us a Patamason, a Kanjili, and a Seko. To know the Chalapalubare Payada Kendi Nado see Uzwa Chidomudo Jam Nado di Payada King who Chichai. See Uzwaro Chichimidazuraga, Chinoroga, Payago, beloved chit the lesura mahobene. Payada Kenga, see Uzwa, Chinorogo, chit doja. Chinoroga, Payago, Pian, chit dombian night, look your. That don't see Uzwaro Chichimidazuraga, Chinoroga, chit dombian, that Chichimidago, Biojim mahobene. See Uzwa, Payata Ken Begani. A yen chit that Chichimita not can let the buya, the shibuya, Mikubuya. Epe at the nogo, the Kenya sugar pian lebima, the deep beat harapite. Janoroga pian let chip down yago, see Uzwaro Chichimita can you let kama. Janorogama, Eddie Chichimitaga, Nutrimu Mashido. Epe at the noga. Belu can you meet the lesuro, Droga, Chanza Ujida, Drobia, Chusajin Paya, Dosuin, no, and Nidna Kanjin. Dro Chusa get a ya alogo, Kamba, and long gone it. Thou made the epic at the noga, Nadi Luchuzan, I look Payata got to Nogo County Pede. Nadi Lupisan, I look Payanta King got to Nogo. Payada King at a chart in a tie, you know, go chip there to be ma. Kanzala that kama, Jojila that kama. Do you yet pian let chip don't be in the Ayago be? Miko agu be ma. Mama not the la that kama. The King sugar. They have a bit things at the pushy. See, or chichimita that thing, Johnny. They name it a job or it should a digam ho bene. Naye, see who's what or chick cat, chichimita, Eddie Jesu or night thing, a machido. They low sound I look. Bing at the yago, light show I look. Matune, Makainem, and low them at Tuane, so that have go, chin I look. Payada gang, I don't go chide, so we ma. Kanzala Kama, Payada can mahobu, see Uzwaro Mita Suraka, Payada Kendi, Janoro, see Uzwa Chito Mudoja. Janoro Payago Piana, Chitombiana, Daja, Payada Ke, see Uzwaro Chichimita night, Pianletini Javalo, Epe, Nuna Shido Atino. The DB call Abbey the Lord, General Allo led in Ima, Payata cat call Abbey the DB that General Tushia. She young over us, but a mask and Jithon and a tickle let the cello patch in there. Payata Kenny Taro, who call watching a quimble ngado the Yami a jam. Payata Kenny ngado a bear miala chidom would go. Jisu Saint Jalo. General can't tada me, Pibuya, General got Belu chit the lesuram hobene. Payada Ganga General Bella, a Tayadan General would chick head the lesurago bear.
စီဥစွာစဉ်းစားကြပါတဲ့ဟုတ်ပြီကျမ်းပိုက်တစ်ပိုက်နောက်တစ်ခုဖတ်ခြင်းတယ်ရှင်ယောဟန်ဩဝါဒစာပထမဆုံးအခန်းကြီး4အငယ်30ကိုတစ်ချက်လောက်ပြန်ဖတ်လို့ပါတယ်ငါတို့ဒီဖျားသခင်ကိုချစ်ကြသည်ဟုမဆိုအဲ့တော့မေးပါပြန်ဖတ်မယ်ငါတို့ဒီဖျားသခင်ကိုချစ်ကြသည်ဟုမဆိုဖျားသခင်ဒီငါတို့ကိုချစ်၍ငါတို့ရဲ့အပြစ်ဖြေစရာအကြောင်းဖြစ်စေခြင်းကသားတော်ကိုစီလွတ်တော်မူသောအရာ၌ချစ်ချင်းမေတ္တာရှိ၏ဟာလေလုယာဒါကြောင့်ကျွန်တော်စီးဦးစွာတော့ချစ်ချင်းမေတ္တာဆိုတာကကျွန်တော်တို့ရဲ့ချစ်ပြန်လဲချစ်တုံးပြန်ခြင်းတဲ့အရာကိုမဟုတ်ပဲနဲ့ဖယားသခင်ကကျွန်တော်တို့အကျင့်ကောင်းလို့မဟုတ်ဘူးမကောင်းလို့လည်းမဟုတ်ဘူးကောင်းလို့လည်းမဟုတ်ဘူးကျွန်တော်တို့ဘက်ကနေတောင်းပန်လို့လည်းမဟုတ်ပါဘူးနောင်တရလို့လည်းမဟုတ်ပါဘူးကျွန်တော်တို့အတွက်စီးဥစွာကျွန်တော်တို့မမွေးခင်နှစ်ပေါင်း2000ကလေးကလက်ဝါးကားတိုင်းမှာမေတ္တာကိုပြတဲ့ဂျေဇုတော်နဲ့ကျွန်တော်တို့အားလုံးပြန်လည်ပြီးမှကျွန်တော်တို့နှလုံးသားထဲမှာသူစီးဥစွာတော့မေတ္တာနဲ့ပြန်လည်တည်ဖို့ရရှိနေဖို့ရဘုရားသခင်ကကျွန်တော်တို့ကိုဖိတ်ခေါ်တာဖြစ်တယ်ဒါကြောင့်ကျွန်တော်အဲ့ဒီဂျေဇုတော်နဲ့ပြန်လည်နေကြရအောင်သင်ကြိုးစားနိုင်လို့မဟုတ်တော့အဲ့လိုပြောတဲ့အခါမှာမကြိုးစားနိုင်လို့ကျွန်တော်ပြောတာမဟုတ်ဘူးအကျင့်ပြည့်ရအောင်လဲကျွန်တော်ပြောတာမဟုတ်ဘူးအဲ့ဒီဂျေဇုတော်ကိုအထူးအာရုံစိုက်ပြီးမှပြောတဲ့အခါမှာလူတချို့ကဂျေဇုတော်အကြောင်းကိုဒီတိုင်းကျွန်တော်တို့အဟုတ်ကိုအဟုတ်တိုင်းကျွန်တော်တို့ဝင်ရမယ်ဆိုရင်လူငယ်အားလုံးကပျက်စီးယူရွေးမယ်လို့အကျင့်ပြတ်သွားမယ်ဂျေဇုတော်ကသိပါတယ်ဟုတ်တယ်ငါတို့ကောင်းမှုမဟုတ်ဘူးကောင်းငါတို့တည်တယ်ဒါပေမဲ့အဲ့ဒီအကျင့်ဘက်ကိုကောင်းကောင်းမပြောဘူးဆိုရင်လူငယ်တွေအားလုံးပျက်စီးသွားမယ်စိတ်ပူကြတယ်ဒီနေ့ကျွန်တော်အထူးပြောခြင်းတယ်အကျင့်စာရတပြတ်ပြားတော်သူကချစ်ချင်းမေတ္တာကိုအပြည့်အဝမသိတော်သူသာလည်းဖြစ်တယ်ချစ်ချင်းမေတ္တာကိုဖယားတကယ်ရဲ့ကျေးဇူးတော်ချစ်ချင်းမေတ္တာတကယ်ပြန်လဲခံစားနဲ့ရရှိခဲ့တဲ့အဲ့ဒီထဲမှာပြန်လဲပြီးမှမိခိုးတယ်ဆိုရင်အကျင့်ပြတ်နိုင်စရာလုံးဝမရှိဘူးမယုံဘူးဆိုရင်တင်းရဲ့အိမ်ထောင်မိသားစုဒါမှမဟုတ်ကိုယ့်ရဲ့အတန်းရဲ့ဝယ်ဒါမှမဟုတ်ကိုယ့်ရဲ့ရက်ွက်ကိုယ့်ရဲ့နယ်မြေမှာမိသားစုတစုရဲ့အခြေအနေကိုမျက်စိအာရုံထဲမှာဆွဲပြီးမှပြန်ကြည့်လိုက်တာကြံတဲ့လူအားလုံးကကောင်းကောင်းမွန်မွန်လိမ့်လိမ့်မာမာနဲ့နေတယ်တယောက်တော့သူကပျက်စီးလာတယ်လမ်းဘေးရောက်သွားတယ်အဲ့ဒီတမန်တယောက်ကိုချင်းကပ်ပြီးမှသူ့ကိုမေတ္တာပြပြီးမှသူ့အတွင်းမှာသူခံစားခဲ့တဲ့အရာအလုံးကိုရင်ဖွင့်ခိုင်းမယ်ဆိုရင်အားလုံးကဘယ်လိုပြောတယ်လဲဆိုတော့ကျွန်တော်တို့မိသားစုမှာကျွန်တော်မိဘတွေကကျွန်တော်ကိုမချစ်ဘူးကျွန်တော်အကူတွေဆိုရင်ဒီလိုချစ်ပြခဲ့တယ်ကျွန်တော်အလဲရောက်တဲ့အခါမှာကျွန်တော်ကိုမချစ်ကြဘူးကျွန်တော်ငယ်ကိုဒီအားလုံးကကျွန်တော်ကိုဝိုင်းပယ်ကြတယ်မိသားစုရဲ့ချစ်ချင်းမေတ္တာကိုနားမလည်တဲ့အခါမှာသူတို့အိမ်ကနေအိမ်မှာမနေပျော်တော့ဘဲနဲ့ဘဝပျက်စီးသွားတာဖြစ်တယ်အားလုံးကိုမယုံရင်ပြန်နေကြည့်ပါချစ်ချင်းမေတ္တာငါအဖေကငါ့ကိုမချစ်ဘူးငါအမေကငါ့ကိုမချစ်ဘူးငါအကူကြီးကြတော့ချစ်တယ်ငါငယ်ကြီးကြတော့ဒီလိုလှုပ်ပေးတယ်ငါလည်းရပါမှာတခါမှကျွန်တော်ကိုငါအကူကဲတော့ငါငယ်ကဲတော့ငါမောင်နှမကဲတော့ဘာမှမလှုပ်ပေးဘူးကျွန်တော်လှုပ်တဲ့မြအားလုံးကိုအစိုးမြင်ပြပါတစ်ချိန်လုံးကျွန်တော်ကိုဆုံးမတယ်ရိုက်တယ်မိသားစုမှာကျွန်တော်ကိုချစ်တယ်လို့မရှိဘူးလို့တ
တိမ်ငယ်တဲ့စိတ်အားငယ်တဲ့လူပဲအရက်တောက်သွားတာဖြစ်တယ်ငါမိဘမဲ့တယောက်ဖြစ်တဲ့အတွက်ကြောင့်လူတွေကငါ့ကိုဝိုင်းပယ်တယ်ဆိုပြီးမှခံစားတဲ့လူကအရက်တောက်လာတာဖြစ်တယ်အဓိကပြောချင်တာကဘာလဲဆိုခရစ်တော်ယေရှုဖခင်ရဲ့စီးဥစွာတော့ချစ်ချင်းမေတ္တာကိုတင်နှလုံးသားထဲမှာတကယ်ပြင်လဲခံစားတယ်ဆိုရင်သူ့ရဲ့မေတ္တာမှာညီခဲ့မယ်ဆိုရင်သင်ရဲ့ခရိယန်အကျင့်လုံးဝပြတ်เสียလုံးဝမရှိဘူးယေရှုကကျွန်တော်တို့ကိုဘယ်လောက်ချစ်လဲကြီးဟာတော့တာဆရာတယောက်ကပြောခဲ့ပူပါတယ်ယူရရှာကာရုတ်ကိုကျွန်တော်တို့အောက်မေ့ပွဲအခမ်းအနားတစ်ခုကိုလှုပ်တဲ့တဲ့ဘာဖြစ်လို့လဲဆိုတော့ယူဒရှာကာရုတ်ကယေရှုကိုမယောင်းစားဘူးဆိုရင်တစ္ဆာမဖောက်ဘူးဆိုရင်ကျွန်တော်တို့ကဲတဲ့ချင်းရမှာမဟုတ်ဘူးခရစ်တော်လေဝါကားတိုင်းမှာတည်မှာမဟုတ်ဘူးတဲ့ကျွန်တော်ကိုယ်တိုင်ကယေရှုကိုယောင်းမယ်ဆိုရင်ကျွန်တော်လုံးဝယောင်းမှာမဟုတ်ဘူးတဲ့သူပြောတဲ့အခါမှာဟုတ်တယ်လို့ပဲနော်တကယ်တမ်းကျတော့သူနဲ့ကျွန်တော်ဆွေးနွေးတာမဟုတ်ဘူးပြန်စဉ်းစားကြည့်ပါကျွန်တော်တို့ဖျားเจ้าမှာပွဲတော်မင်္ဂလာသုံးဆောင်တဲ့အခါမှာဆရာကြီးကအမြဲတမ်းပြောတယ်မဟုတ်ဘူးလားသခင်ယေရှုသည်ယန်သူလက်တော့အနန္တောနိညာမှာလို့ပဲယူဒရှာကာရုတ်ကရောင်းစားပြီးမှထွက်ပေါက်မရှိလို့ယေရှုလည်းဝါကားတိုင်းကိုပေါ်ကိုအသက်တည်သွားတာမဟုတ်ဘူးသူကိုယ်တိုင်ကအနန္တောနိမာတော့သူ့ရဲ့နှုတ်ကနေထွက်လာတာဖြစ်တယ်ဒါကြောင့်သူ့ကိုယ်သူကျွန်တော်တို့အားလုံးအတွက်အပြစ်အတွက်အသေးခံဖို့ရန်ရစ်ပူဇော်ဖို့ရန်အနန္လိုက်တဲ့အခါမှာယူရရှာကာရုတ်ကတစ္ဆာဖောက်နိုင်တာဖြစ်တယ်ကက်သစီမာနီဥယျာဉ်ကိုပြန်အာယုံစိုက်ပါဖမ်းမဲ့လူတွေရောက်ရှိလာတယ်ယောမစစ်သားတွေကယေရှုကဘယ်သူလဲဆိုတာမသိပါဘူးအဲ့ချိန်မှာယေရှုကတင်တို့ကဘသူကိုရှာတယ်လဲလို့မေးတဲ့အခါမှာနာဇရက်သားယေရှုကိုငါတို့ရှာတာဖြစ်တယ်တဲ့ဟာငါဖြစ်တယ်လို့သူကပြောပြတဲ့အခါမှာသူ့ကိုဖမ်းမဲ့လူတွေအားလုံးကိုလဲကျသွားတာကျွန်တော်တို့ကျမ်းစာထဲမှာတွေ့ရှိရတယ်ထွက်သွားခြင်းရဲ့အဲ့ဒီချိန်မှာလွယ်လွယ်လေးထွက်လို့ရတယ်ဒါပေမဲ့သူတို့ပြန်ထလာတဲ့အခါမှာမင်းတို့ရှာတာကငါဖြစ်တယ်ငါဗိမာန်တော်ထဲမှာအမေရတရားဟောနေတယ်ဘာဖြစ်လို့အဲ့ဒီမှာငါ့ကိုဘာဖြစ်လို့မဖမ်းကြတယ်လဲညတကောင်မှလာတော့လူဆိုးလူမိုက်တော့ရဲ့အချိန်ကာလဖြစ်ပါတယ်နင်တို့ကငါ့ကိုရှာတဲ့ကြောင့်ငါ့ကိုဖမ်းတာဒီလူတွေကလုံးဝမလုပ်ကြနဲ့ဆိုပြီးမှသူ့ရဲ့တပည့်တော်တွေအတွက်ပါအယူခံပေးပြောချင်တာကယေရှုကိုယ်တိုင်ကသူ့ကိုတော့အနန္တလို့လက်ဝါးကားတိုင်းမှာတည်တာဖြစ်တယ်သူကိုယ်တိုင်ကဤခွက်ကိုငါမတောက်ပဲကျွန်တော်တို့အပြစ်အားလုံးလောကလူသားအပြစ်အားလုံးကိုစီးကြောနိုင်မဲ့နီလာရှိတယ်ဆိုရင်ကိုတော့ဤခွက်နဲ့ကျွန်တော်ကိုလွဲစေပါဒါပေမဲ့ငါရဲ့လူသားတယောက်အနေနဲ့ငါရဲ့စန္ဒအတိုင်းအလိုအတိုင်းမဖြစ်ပါစေနဲ့ကိုတော့အလိုတော်တိုင်းဖြစ်ပါစေလို့ကျွန်တော်မမွေးခင်ကလေးကကျွန်တော်အားလုံးကိုသူအဲ့ဒီခွက်ကိုတောက်ပြီးမှလက်ဝါးကားတိုင်းမှာသူကျွန်တော်အတွက်အသေးခံတာဖြစ်တယ်တကြူတဲ့၃ရက်မြောက်တရားနေ့တိုင်းရှင်ပြန်ထားမြောက်တာဖြစ်တယ်ဟိမတချန်တကူမှာဘလို့စာသားရှိတယ်လဲဆိုတော့တခင်ယေရှုကကျွန်တော်ရဲ့အပြစ်အတွက်လက်ဝါးကားတိုင်းမှာဂုံယူစွာအဖြစ်အသိခံသွားတယ်တဲ့လက်ဝါးကားတိုင်းမှာထင်ရှားစွာအောင်ပွဲခံတယ်တဲ့ပြောချင်တာကကျွန်တော်ဟန်ခင်တာယေရှုကလက်ဝါးကားတိုင်းမှာအသိခံခြင်းကသူသိပြောတာဖြစ်တယ်ဒီအကြောင်းအရာကိုကျွန်တော်တို့စဉ်းစားမယ်ဆိုရင်သူမကြိုက်တဲ့အလုပ်ကိုကျွန်တော်လုံးဝလုပ်ချင်တော့မလုပ်ချင်တော့ဘာဖြစ်လို့လဲသူ့ရဲ့ချစ်ချင်းမေတ္တာကိုတာ၍သိရှိနားလိုက်တဲ့အတွက်ကြောင့်
大约得到过变来先进那边的，哈利路亚。大家就能够西乌说了七千米大，拍亚的看米大呢，阿龙变哪家呀？那的珠山来的，比来的，干来的，一道我看哪他了。哎，你西乌说了七千米大，结束了，快到伊，英国那个就能够对呀米大来嘛呗，内推说变来米库家呀。讲啥个？记得看嘛，小汉。新约翰个都个都没识的看嘛，比如没识的来做咯，得看耶稣吃的特别，耶稣个阿龙都吃的，但是约翰个都个都没识的看嘛，得看吃到特别，一路那边都个都没识的的，都来变吃东边嘛，但是都也变了七东边经过，啊，这个木边呢，西乌说了7,000米大拍亚的个7,000米大五边喏，都个少改他的都讲，得看拍亚七到得白了个，都过来个耶稣眼看的嘛，阿没人要你的包括的要皮的，都哈，都也。变了七东边经过，啊，这个么差别呢？西乌说了7,000米大，耶稣也米大的嘛没，啊，没人可能比嘛，用起谁家说你的看嘛，别都个嘛来耶的，来玩哪天别都，啊 ，sorry， 上过来看呗，一点天来耶的个，都也七东边的阿婆嘛，绝对吃么好呗呢？耶稣也西乌说了7,000米大个阿土干啥的都讲，来瓦家来一天都，特地是来耶啦个，西乌说了7,000米大来都对你老皮的，都也变了七东边经过阿地个，崩破比嘛，话抓的彼得罗也得打过去吧，彼得罗个发表嘞。我说印度里个特多人懂吗？啊，属于老爷。我说那都对面说啊，对面挂的，都也变七刀变来的呀个，我太差别嘛。我说那都啊对面，我说我啊吃的，别那天都来那个嘞。加亚法，伊布拉希，长完天边都来那。哎，你呢嘛？东进来哦，耶稣个，哎，耶稣个还嘛对路的，东进来人开的，都个耶稣也西乌说了7,000米大个，啊，这个么差别呢？从耶稣个变七东边来的都也看啥去，feeling 个宝马一对比嘛，叽叽喳喳的是个表的，大比没嘛开没吧？对嘛，叽叽喳喳。十个楼里么路吧？耶稣也7,000米大，西乌说了7,000米大嘛嘞，就那路个变嘞，都问清个讲，耶稣个没人个就那路个，你看嘞，耶稣不要皮的，等朱砂个嘞，一老苏当开吧嘞，把皮落啊，讲起么看啥个，俺的路落开吧嘞。都家了，讲起看啥嘞？俺家了，这路路一大呢，讲起么看啥不咯？等看啥的一千嘛，等下西乌说了7,000米大来，小大的一千匹的，等到来路，青干来路，比山来路，么后边呢？西乌说，卡瑞多耶稣不要7,000米大来，结束了呢，变嘞，你还有家。好了，看阿比带动人呢，你讲超路吧嘞？阿拉哥不要吃，就讲的差别吧子。